就是被欺负，面色马却不否尴尬。Hollywood 老板的敏锐在哪？下巴的下巴的，每个 force 都那么在锐气，哎，感觉压力被捏了，被你抓住就把被收缩。下巴的，今朝的天出的，哎，都是好的大妹妹，工作是不是吗？每天都在线追累没有。좋은 날 고담이야 짜지 말고요. 대니스 가자 나눠주지 말이. 예, 오늘 저노 마피우 사비오비 말이야. You rock the night, girl. Thank you, 마피우. 야마이다. 니 말이야. Performance 마 마마 차트에 마 공두 트레. 순상무 말에 공두 트레. 아, 친구. အချင်းနဲ့ဒီ mood နဲ့အရသာနဲ့ live ဖတ်အောင်လို့ဆိုသွားတဲ့နေရာမှာလဲဂုံတူးထွက်တယ်မြမလေးအတန်က rock အတန်မဟုတ်တော်ညာလဲပဲချစ်စရာကောင်းတဲ့ rock တချင်းပုံစံလေး teenage ကောင်မလေးတယောက်ကဆိုပြတဲ့ပုံစံမျိုးဖြစ်အောင်လို့မြမလေးကလှုပ်သွားနိုင်တဲ့အတွက်ကြောင့်မြမလေးအောင်ပါတယ်မြမလေးကျေးဇူးတင်ပါတယ်မဖြူโอเคဟုတ်လက်ပြောပေးပါဦးခင်ဗျာပြောကြအောင်ကုံသားကြီးတချင်းရဲ့အမျိုးအစားနဲ့ရွေးထားတဲ့ rock တချင်းရဲ့အမျိုးအစားနဲ့ဆိုတဲ့ performance နဲ့အတန်လှုပ်ထားတဲ့အတန်ရဲ့ style ဆောင်းဝဲအောင်သည်ကျေးဇူးပါဦးဆောင်းဝဲအောင်အားကြီးဘုရားကျေးဇူးပါမမပြောပြပါဦးခင်ဗျာသမီးထိုင်စလီအမကသမီးကိုစိတ်ပူနေတာဒီတပတ်အတွက်ကိုလေအခုတော့သမီးကဒါပြီးခဲ့တဲ့တပတ်ကဆိုရင်ဒါ main ကလေးတဲ့မှာပေါ့နော်ပြီးခဲ့တဲ့တပတ်ကဆိုရင်အစဆိုရင်လည်းဒါ body movement နဲ့ performance မှာ no say say to ဒီတစ်ပတ်ကတော့ထပ်ရင်စလီအမကဲအမတို့ဟဲဟဲဆိုပြီးတော့ဖြစ်သွားတာလေဆိုတော့ rock ကိုစိတ်ပူနေပေမဲ့ဒီတစ်ချင်းရွေးချယ်မှုကိုမှန်တယ်လို့မပြောချင်တယ် punk rock မှာသမီးကသမီးမှာရှိရဲ့မူရင်းအချိုတန်လေးနဲ့အကောင်းဆုံးဖြစ်အောင်စူးစမ်းပြီးတော့စိတ်ပါဝင်စားစွာတေးသေးချာချာစူးစမ်းတာကိုလည်းမြင်ရပါတယ်နော်အဲ့အဲ့ဒီတော့ကြောင့်မလို့အမချီးကျူးတယ်နောက်တစ်ပတ်ပြန်တွေ့ပြစီဟိုကျေးဇူးတင်ပါတယ်အမကျေးဇူးပါရှင်။တ ැන ရလို့ကျေးဇူးပါရှင်။ပြတ်တွေ့ပါပါ။ဆက်ရည်လေးကိုဖို့ပေးဖို့ပြောအောင်ခင်ဗျာ။မြန်မာတွေကိုရှိရှိအပိနေတဲ့မြန်မာတိုင်းနိုင်ငံလောကပရိသတ်တွေအနေနဲ့ထက်ရည်လေးကိုဖို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ထက်ရည်ရဲ့ဗိုလ်တင်နံပါတ်က777-06 ဖြစ်ပါရခင်ဗျာ။ကိုချိန်နေတဲ့ပြန်ခေါင်းရဲ့ဗိုလ်တင်နံပါတ်ကို SMS ပေးပို့ပြီးတော့အသေးစိတ်အချက်အလက်များကိုတော့မြန်မာ Idol ရဲ့ Official Facebook Page မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။ဒါကြောင့်ထက်အစ်စလီကိုကြိုက်နေတယ်လို့ပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ထက်အစ်စလီရဲ့ဗုဒ္ဓေနံပါတ်က777-06ပဲဖြစ်ပါတယ်ခင်ဗျာဆက်လက်တီးဆူရှင်ပြိုင်မဲ့ဒူ